ပထမဇံဒုတိယဇံတတိယဇံသတုဒ္ဓဇံတို့ဖြင့်ဆုံးရပေခဲ့တယ်။လူ့ဘဝဝတ္ထုတွေကိုလည်းပဲဒါနပါရမီမြောက်လူ့ခဲ့တန်းခဲ့ဆုံးခဲ့တယ်။အဲဒီကျေစုကုသိုလ်တရားတွေကိုကျုပ်ရှေးရှေးဘဝတွေကစီကူအားထုတ်ခဲ့တယ်။ဟိန္ဒီဟိဓမ္မေဟိသုသေဝိတေဟိမနောသဝေယေနာကမံကတောသမိသုသေဝိတေဟိအကျဉ်းချင်းအဖန်မှန်ပွားများအကုန်သောဣတိဟိဓမ္မေဟိဤသို့အပြီးတဲ့သစ္စာဓမ္မဣန္ဒြေကိုဆုံးမခြင်းစွန့်ကြဲခြင်းဒီဟူသောကောင်းမှုကုသိုလ်အစုတို့ကြောင့်အဟံငါသည်ဣဓာနိယခုအခါ၌မနောသဝစိတ်ရသွင်းလင်းမြန်သောအဟုန်ရှိသည်ဟုတ်တဝါဖြစ်၍ယေနကာမံကတောအလိုရှိသောအရတ်ကိုတခဏအသွင်းရောက်ပေါအောင်သွားနိုင်သည့်အတ္တမိဖြစ်ပေ၏အဲ့ဒီကောင်းမှုတွေကြောင့်စိတ်ရောက်ကိုရှင်းရှင်းများများဥပမာစိတ်ကူးနဲ့ကူးကြည့်သမ်းပါအခုဒီထိုင်းနေရာကနေပြီးတော့အကနိဋ္ဌမြမကြီးကိုလှမ်းပြီးတော့ကြည့်လိုက်စိတ်နဲ့ကြည့်လိုက်ရင်ပေါ့လေဒီဝိသီတစ်ခုကြားထဲမှာခဏအတွက်စိတ်ရောက်လာအဲ့ဒီစိတ်ရောက်ကိုရှင်းရှင်းများများအကနိဋ္ဌမြမကြီးကိုပေါ့လေအဋ္ဌိရှင်များဟာလူပြည်ကသွားနိုင်ထို့အတူပဲအဲ့ဒီမြမကြီးကနေပြီးလူပြည်လည်းပဲစိတ်လောက်ကိုမြန်မြန်မဲသွားရောက်နိုင်စဉ်းစားကြည့်ပါလေဒီဟာတွေကတော့ကိုတွေ့စဉ်းစားရအခုဥပမာရန်ကုန်နဲ့မန္တလေးမိုင်လေးရာကျော်လောက်ဝေးဘယ်လောက်ဝေးနေပြီလဲစိတ်နဲ့သွားကြည့်တာအခုဒီကထိုင်ရင်ဟောရန်ကုန်မြို့ကိုလှမ်းပြီးတော့အာရုံပြုလိုက်မိနစ်အတွင်းစက္ကန့်အတွင်းမှာရန်ကုန်မြို့ကိုတခါတည်းစိတ်ရောက်သွားတယ်အဲ့ဒီတကူရှင်ဖြစ်တဲ့ပုဂ္ဂိုလ်ဟာမိနစ်စက္ကန့်အတွင်းစိတ်ဒီရံကုန်မြို့ရောက်တယ်လို့စိတ်လောက်ငါ့ကိုလှင်မြန်စေသားလို့ဒီလိုဒိတ်ထန်ပြီးတော့ပွားလိုက်လို့ရှိရင်ဖြင့်စိတ်လောက်ပဲမြန်တယ်စက္ကန့်အတွင်းကိုရံကုန်မြို့ရောက်တယ်စက္ကန့်အတွင်းမှာပဲသုဒ္ဓဘာသာမြမကြီးဖြစ်အောင်ထိအောင်တက်သွားတယ်အဲ့ဒါလောက်မြန်တယ်အဲ့ဒီနေရာမှာဘုန်းကြီးများအပြီးဓမ္မသဘောအားဖြင့်တော့တော်ရုံမတန်တရားဖြစ်စရာတွေပေါ့လေအပြီးဓမ္မလိုက်လိုက်လဲလဲလိုက်လေတော်တော်တန်တရားဖြစ်စရာကောင်းတဲ့အချက်တွေရှိတယ်အဲ့ဒီနေရာကြတော့အဋ္ဌိဝိပယောအသိဉ္ဇေယောနဲ့တကိုးကြီးအရာကိုသွားပြီးတော့မကြံနဲ့ဆိုတာနဲ့အသိဉ္ဇေယ၄ပါးထဲမှာချပြီးတော့ပေးရအင်မတန်စမ်းကြဲတဲ့သဘောပါစိတ်လောက်လင်းမြန်တဲ့အဟုန်ရှိတဲ့ပုဂ္ဂိုလ်ဖြစ်ရခြင်းဟာဖြင့်ယခုပြောတဲ့သစ္စာဓမ္မဓမ္မစာကဆိုတဲ့ဣတိယ၄ပါးကြောင့်ပဲလို့ဒီလိုဖြေလိုက်တဲ့အခါအင်္ဂတိမင်းကြီးကတပန်ထပ်ပြီးတော့မင်းမြန်ဣစေရမသိကတိပုံညသိတိသစေဟိဣတိဟိယထဝတိတိဘုံသမိတံနာရဒဧတမတံပုထောသမေသာတုဝိယကရောဟိနာရဒဩအရှင်နာရဒယတိသူမြာပုံညသိတိကောင်းမှုကုသိုလ်ဤအကျိုးပြည့်စည်ခြင်းကိုဣစေရံအံဩဘွယ်အာသိကတိယရှင်ဖျားအဖြစ်ကြတော်မူခဲ့ပါ၏ကုသိုလ်ကောင်းမှုရဲ့အကျိုးတကူကြီးမြတ်ပုံအရှင်ဖျားဖြေကြတော်မူခဲ့ပါတယ်။သစေဟိဣတိဟိယထာဝတိတိသစေအကဲ၍ဣတိဟိဤဆိုအပ်ပြီးသောသစ္စာတရားသူစီရိုက်ဆဲပါကောင်းမှုသမာပတ်ဇံဒီဟုသောတရားဣန္ဒြေတို့ကိုယဉ်ကျေးအောင်ဆုံးပါခြင်းတရားစွန့်ကြဲခြင်းစာကတရားတို့ကြောင့်ယထာဝတိတိအရှင်ဖျားပြောဆိုတဲ့အတိုင်းသစေသိစတိအကဲ၏ပညာနာရဒနာရဒလည်း၌ဖြစ်သောနာရဒဩရှင်နာရဒယသိတံဃရှင်ယသိကိုဧတမထံဤသုလတံသောအကြောင်းကိုပု္ပ္ပသမိမေမြံလိုပါ၏ပု္ပ္ပထုံးသမိမြံအသောရှင်ဖျားသည်လိမေတပြည့်တော်အားသာဓုမဖုတ်မပြန်ကောင်းဝန်စွာသာလင်မူရာကရောဟိဖြေကြတော်မူလို့အရှင်ဖျားအံဩဘွယ်ရှိလောက်အောင်ကောင်းမှုကုသိုလ်ရဲ့ဤဆုံးခြင်းတကုတ်ဣတိပတ်ကိုဖြေကြတော်မူပါပြီအရှင်ဘုရားဖြေတဲ့အတိုက်ပြည့်စုံတဲ့ပတ်ဆိုလို့ရှိရင်တပည့်တော်ချိတ်ဆက်မေးပါရစေမေးလို့ရှိရင်အရှင်ဘုရားကောင်းကောင်းဖြေတော်မူပါအဲဒီလိုပြောတဲ့အခါဘုရားလောင်းတာရတရှင်အသေးကြီးကဗန်းပြောလဲပု္ပ္ပံသူမန္ဒရာသတဝေသအထောယံသံတယံကုရုတေဘူးမိပါလအဟံတံလိတ်တံတယတံကမေမိနယေဟိညာယေဟိဟေတုပိသာဘူမိပါဠိမြေကိုစောင့်ရှောက်တော်မူတတ်ပါပြီသောရာဇမင်းရမန္နာကို
young a jay chago, don't then they guru day, than they young guru day, young ma, than they are do yai. Than they young ma, than they are she, a chago manga, who books out to Mimia Malo. Eta edo, edo, young ma, than they are she, a chago Mimia Yeni. The what they mean the yai, I told a joba baby. Good than they are she, damn ya. Made a mirror. He looked at me as he had a major absent there for him. Yes, I do see him. A hand down, make the yard down, come me. Nay, he yay, he saw he do visa. I'm not a damn thing in the yago. Nay, he saw a young chin does a guy looks in a gown. Yay, he saw my ear being young looks in a gown. He do visa, a talk about a young. Come, Yazo, a good option like on me, and they are damn young man, and they are game of Bogo, Yachito, come me, Yosivan. I be beat up. Meet me, this is a test, and they are cheated, I checked, you don't meet up. You don't meet up, and then Joshi will be. They made a maple Sanja, the Nadu, then Yogi Long, Jin Long. I don't want you for Javi, go by your net, by my charge, I beat a thing with Chibiama. Then you're marking on my Chibiama. Any Lufia along Mahanaya, you say, Dumia. Minjano Mulashi, Ingedi, Mini Bashau. Bozami dan Narada, Eda, Madame. Bozami Narada, Mamu Dabani. Ati Nudewa, Peter, Nu, Ati. Logo Baro, Ati, Zanoya, Mahu. The video major, Dabe Puro. Give me Hadiga. She by the rabbin in a mira de Bozami down Narada, Eda, Madame Narada, oh, as in Narada, Yade, Dumia. Down as in Miago, Eda, Madame Isola, Dano, Jungle, Bozami, Mimian, Leo Tabai. Botosa, Mimian, Ado, Shimpea, Lime, a June, Loa. Move that you lure, Pogjam, Mamando, the Rago, Mabani, Jado, Mamuvale. A cool meme at the video. A mego, a shimbiahali, a lulu, a mamma, mafi javan, eh? Imitan yeji, a bosa, chibale. Ye, ye, la meva, ingati, minilo, so. Ati nu deva, bidaronu, ati. Logo, baro, ati, the no yamahu. Nada da, shim, nada da, ya de dumia. Deva, kama, wasara, nadu, the ati nu, atensha, shijavago, e lafia. Baludo. The video is taken, Luda Shida, Nashida, Mio Mu. Peter of Yamanda said, Do Soda Atinu Atensha, Shijabagum, Ilavia. Yoyade, Luda. Yamanda said, Let's see the Jordan, any Yamanda says that Shiela. Young Badan Loga, a gentleman Loga, a young Zano, E. Lugi Loga, Lumia Bangi Ahu. Atensha, Shida, Lugio, Jagongi. Baro logo be. Put the melon loga dili. Ati nu atensha shiva ye la fial. The melon loga to that video. May you move. You got it. Damien Bateno. Lube, lube, di. Lube, lube, I'm sitting there. Love it, what in. Not if you marry, she didn't attend. The melon loga to the lubi, ma, the vado loga to that. She didn't go where I'm attending. ลูกนี่ก็ปกว่าตุนเนี่ยน่ะลูรุนเนี่ยนี่ลูกไอ้นี่ลูกตะมะลุนโลกไม่ใช่ผู้เต็มเนี่ยปกโกมะกูบ่เลยยะนี่ด้้วยลูกใช่ยังเจ้บ่ละโลกสุดาตะบ้าโลกลูกนี่โลกมาตะบ้าโลกกูอย่าไหนบ่มะล่ะสุดาวัตติเจ็ดดิเลญุทุจาไอ้น่ะลูรีลาลูกมองกูโลดูโลเปียวอ่ะเอลูเนี่ยวัตเจ็ดสุดาตะไรษันเนี่ยฮะลูโลกเนี่ยตะไรษันโลกฮะตะบงเนี่ยตะเพียงเนี่ยดีนี่ไปมั้ยลูเลยเว้ยตะโลกสิ လူအပညာနဲ့လူသာအပညာရှိတယ်လို့ဝတ်တိကျတိမအပညာမရှိဘူး။ဟောမှလူနဲ့တူတာဘာမှမရှိဘူး။ဒါကြောင့်လူကြီးလောကမှာတပါးသောလောကမရှိဘူးလို့ထင်တဲ့ပုဂ္ဂိုလ်များအဲ့ဒီဝတ်တိကျတိကြိုးတယ်နွားတယ်။ဒါဒီလည်းညှို့ထုတ်ပြအဲ့ဒါလူတွေလားလို့မင်းတို့လူတွေမှတပါးသောလောကမရှိဘူးဆိုလို့ရှိရင်အဲ့ဒါပြရ။အခုအင်္ဂတိမင်းကြီးကလည်းကျွန်တော်အင်္ဂတန်ရေးကြည့်တဲ့ပု္ပ္ပစာပါ။အခုကျွန်တော်ပု္ပ္
ီ6တပ်ဆိုတာရှိလားမြမပြည်20ကမြမလေးဆိုတာရှိလားလူပြည်လောကလူအများပြောကြတယ်တမလွန်လောကဆိုတာရှိရလားအရာလောက်နာရဒယတုကဘယ်နဲ့ရှင်းရှင်းပြတ်ပြတ်
သာသာကြီးဖြေလိုက်တယ်လေဆိုတော့အထေဝဒေဝပိတရောသာအထိလောကောပရောအထိသနောယမဟုကာမေသူဂိဋ္ဌာသနရာပမုံလာလောကံပရဏဝိတုမောဟယုတ်တာအဲ့ဒီလိုဖေရအလောင်းမဟာနာရယသုတ်သူမြတ်ဓမ္မလုံးလောကရှိတဲ့အကြောင်းကိုဗုဒ္ဓလီလာခေါ်သောဖေရကြီးတင့်တယ်ခြင်းမျိုးဖြစ်စန္ဒကပြတ်ပေါ်မှာဟောကြားလိုက်တဲ့အချိန်၌ခုနှစ်ယူသနာပြန့်ကျဲတဲ့မိထီလာပြည်တပြည်လုံးဟာဒီနန်းတော်ထဲမှာလူတွေလာစုအားလုံးဟာတိတ်ပြီးတော့ဒီအချိန်လောက်ပေါ့တိတ်ပြီးတော့တခါနဲ့ဟာတို့မင်းကြီးကိုဖြစ်အင်းမတန်တကိုးကြည့်တဲ့ယသိသူမြတ်တပါလာရောက်ပြီးတော့မိစ္ဆာယူမှချေးချွတ်တော်မူနေတယ်။ငါတို့တရားနာမှာပဲလို့နှိမ့်ညင်မြေမှာတခါတည်းတိုင်းပြည်အတွင်းရှိနေရလူတွေအကုန်စုပြီးတော့တိတ်ပြီးတော့ဘုရားလောင်းဟောကြားတဲ့တရားကိုနားနေ။ဘုရားလောင်းကဘာဖြစ်လိုက်တယ်လဲဒါအရေးကြီးတဲ့အဖြစ်ပေါ့။အာထေဝဒေဝပိတရောသအာထိလောကောပရောအာထိသနောယမဟုကာမေသူဂိဋ္ဌာသနရာပမုံလာလောကံပရဏဝိတုမောဟယုတ်တာမဟာရာဇအင်္ဂတိမင်းကြီးဒေဝကာမဝဆရနတ်ကြီး၆ဌာကအနတ်တို့သည်အထေဝအထိအေဝဧကံစင်စစ်ရှိကြကုန်သည်သာပိတရောပိယမပြည်၂၀ကဗြဟ္မာတို့သည်လေအထေဝအထိအေဝရှိကြကုန်သည်သာမရှိမဟုတ်ဘူးရှိရဧကံတကယ်မှန်းကြပါပြီတဲ့ယံပရံလောကံအချင်းဓမ္မလုံးလောကကိုယံသနောလူပြည်လောကညာလာစွာတို့ဤလူအပေါင်းသည်အာဟုပြောဆိုကြကုန်၏သောပရောလောကောပြီထိုဓမ္မလုံးလောကသည်လီအထေဝအထိဧဝရှိသည်ဧကံမှန်းလာပါပြီရှိရင်ဘာဖြစ်လို့တပည့်တော်တို့မသိရတော့ကိုတော်လို့သင်ကမေးစရာရှိတယ်ကာမေသူဂိဋ္ဌာသနရာပမုံလားလောကံပရဏနာဝိတုမောဟယုတ်တာစထိုးတို့ပင်နတ်တွေမြမတွေတမလွန်လောကဆိုတာဟာထင်ရှားရှိညာတော်လေကာမေသူဝိတုအာယုံကာမဂုဏ်တို့၌ဂိဋ္ဌာတတ်မဲ့ကြကုန်သောဝါတတ်မဲ့ကုန်သောကြောင့်ပမုံလာဝိတုအာယုံကာမဂုဏ်တို့မှသာတွေ့ဝေမိမ့်မော၍နေကြကုန်သောဘာတွေ့ဝေမိမ့်မော၍နေသောကြောင့်မောဟယုတ်တာမောဟနဲ့ရှင်၍နေသောသင်အင်္ဂတိမင်းတို့ကဲ့သို့သောမောဟသမားအာယုငါးပါးကာမဂုဏ်လိုက်စားတဲ့အမေသမားတို့သည်ပရံလောကံဓမ္မလွန်လောကကိုနဝီတုပိုင်းခြားခြင်းနဲ့မသိနိုင်ရကုန်ခန္ဓာနာပဲနှိပ်ပြောတယ်မင်းတို့ဝတ္ထုအာယုကာမဂုဏ်ကိုလိုက်စားနေတဲ့အသင်တို့ကဲ့သို့သောပုဂ္ဂိုလ်တွေမှာတဏှာကိုအကြောင်းပြုပြီးတော့မောဟမင်းကြီးတိုက်ပြီးတော့အမေကြီးမေ့နေတဲ့ပုဂ္ဂိုလ်တွေဘယ်နဲ့လို့ဓမ္မလွန်လောကကိုမြင်ဖြစ်မလဲဝထုအယုံကာမဂုဏ်တွေကိုသင်အမြတ်တလိုက်စားတယ်တတ်မဲ့တယ်အဲဒီလိုက်စားတတ်မဲ့တဲ့လောဘကြောင့်သိမှလေလောဘနဲ့တွဲပြီးမောဟဖြစ်ပြီးတော့မောဟမောင်ကြီးကြနေတဲ့အတွက်သင်ဓမ္မလွန်လောကကိုမသိခြင်းဖြစ်တယ်ဒီတော့ဒီရှင်မြင်းကြီးကအင်္ဂတိမင်းကြီးကမခံနိုင်မဲနဲ့အာတိတိစေနာရဒသန္ဒဟာတိဒီဝေသနံပရလောကေမတနံဤဒေဝမေပင်စသတာနိတေသံသမိတေပရလောကေသတံဒီကလည်းတိတ်ရှင်မင်းကြီးကလည်းခန့်နေနေပြောလိုက်ရှင်မင်းကြီးကတခါနဲ့ထောင်ပြီးတော့အခုကာထာကိုရွတ်လိုက်အတိတိစေနာရဒသတ္တဟာတိနိဝေသနံပရလောကေမတနံဤဒေဝမေပင်စသတာနိတေဟိသံသမိတေပရလောကေသတံနာရဒโอนารดาမိယသောအရှင်ယသိပရလောကေတမလွန်းလောက၌မတဏံသုတိပြကြွေသေးလွန်းကြသောသူတို့ဤပရလောကေတမလွန်းလောက၌နိဝေသနံနေစရာဖြစ်တဲ့နတ်ဘုံမြမဘုံအရှင်တို့အလိုမကောင်းမှုပြုတဲ့ပုဂ္ဂိုလ်တို့သွားရောက်ရမယ့်ငရဲဘုံအဆရှိတဲ့ဘုံပိတ်မှန်တွေသည်အထီတိရှိ၏ဟုရွတ်အရှင်ဖရာသည်စေတ္တရာသည်အကယ်၍ယုံကြည်တော်မူညာသမလလောကရှိတယ်လို့အရှင်ဖုရားယုံကြည်လို့ရှိရင်တဲ့ဣဒေဝမေပင်စသတာနိတေဟိဣဒေဝဤယခုဘဝ၌ပင်လင်မေအကျွန်းတို့အတွန်အရှင်ဖုရားသည်ပင်စသတာနိငွေတပြား900တို့ကိုဒေဟိကျွေးပေးလိုက်ပါလော့သ
ပရလောကီအရှင်ဘုရားတို့ပြောတဲ့ဓမ္မလွန်လောကဟူဘဝရောက်ခါမှသဟတံအရှင်ဘုရားတို့ရဲ့ကျွေးရင်900နှစ်အတု900ပေါင်းတထောင်သောအသက်ပြာကိုအဟံဝကျုံနုတ်ပြီးဓတ္တမိပေးပါအောင်ခုတော့ဓမ္မလွန်လောကရှိတယ်ဆိုတာယုံသလားယုံတယ်ယုံလို့ရှိရင်ကောင်းပြီယခုဘဝတပည့်တော်ကိုငွေ900ကျွေးပေးလိုက်တဲ့ကိုယ်တော်တို့ပြောတဲ့ဓမ္မလွန်လောကတကယ်ရှိရုံမှန်ရင်တပည့်တော်ဒီကသေးရင်ကိုတော်တို့ပြောတဲ့ဓမ္မလွန်လောကရောက်ရမယ်။အဲ့ဒီကိုတော်တို့ပြောတဲ့ဓမ္မလွန်လောကအရှင်ဘုရားတို့ပြောတဲ့ဓမ္မလွန်လောကရောက်တဲ့အခါကျတော့ကြွခဲ့။အရှင်ဘုရားစီက900ချီတာ1000ပြန်ပြီးတော့ကျိုးပေးမယ်။မရှိဘူးလို့သူကပြောချင်တာပါ။ဒီတော့ခက်လောင်လောင်သူကဓမ္မလွန်လောကကိုတော်တို့ပြောတဲ့အတိုင်းရှိရုံမှန်လို့ရှိရင်တပည့်တော်ဒီကသေးဓမ္မလွန်လောကရောက်ရမယ်။ရောက်လို့ရှိရင်အရှင်ဘုရားတို့ကျိုး1000ပြန်ပေးမယ်။ไกยะคุบวะตาตะปิรอง900ไปไล่กูรอรู้ช่วยไปไล่ยีโรพะยะอลองนายะระยะมาจีก็ขะไนนี่กะเลตะกันตัดบีเบ็ดเนี่ยပြောเลยสรอกเดเสมูขอเป็นสะตัตตานิบอดอสัญญามูเสทีลาวันตังวะติญญงลุฑตันตังบวนตังนิริเยวะตันตังโกสอตะเยปะระโลกิตะหะตังเดเสมูขอเป็นสะตัตตานิบอดอဉာဏ်မှုစေသီလဝန္တံဝတ္တညုံလုံတံတံဘဝန္တံနိရိယေဝတံတံကိုသောတေပရလောကေသဟတံဘဝဝရှင်မင်းနေရာကြီးကိုအာဟံအကျွန်ုပ်တို့သည်မယံငါတို့သည်စေအကေ၍သီလဝန္တံကိုချင်းသီလနှင့်ပြည့်စုံတဲ့သူဟု၍တော်၎င်းဝတ္တညုံအလူကံပုဂ္ဂိုလ်တို့ဤတကားကိုနားလေတဲ့အလှရှင်သူတော်ကောင်းတယောက်ဟူ၍၎င်းသိရမယ်ပါဆိုလင်ဘောတော်အရှင်မင်းကြီးအပင်စတတာနိငွေအသပြားကျ900တို့ကိုဒစီမူ900တို့ပေးကုန်ရပါ၏သိငူတဲ့သီလရှိတဲ့ပုဂ္ဂိုလ်တယောက်အလှကံပုဂ္ဂိုလ်တို့အလိုလိုသိပြီးဤအချိန်ကသင်္ကန်းလှူရမယ်အချိန်ဤအချိန်ကဆွမ်းလှူရမယ်အချိန်ဤအချိန်ကဖြောလှူရမယ်အချိန်လို့အလှကံပုဂ္ဂိုလ်တို့စကားကိုနားလေတဲ့တကယ်ရင်ကြီးတဲ့အလှဒါယကသူတော်ကောင်းတယောက်ဖြစ်ပါမူကသင်္ကုန်သာတို့900မဟုတ်1000ပေးနိုင်တယ်လို့ဒီလိုပြောကြတယ်။ဒါပြင်အရှင်ပြတ်ကမပေးဘူးလားပေးမလားလို့ဒီလိုမေးစရာရှိ။လုဒ္ဒံတံဘွန်တံနိရိယေဝတံတံကောသောရိပရလောကေသဟတံဒါနိဣဒာနိယခုမှာတော့လုဒ္ဒံကျန်တဲ့ဒုစရိုက်မှုနေရှိရလျာပြုတ်ရနေတော့ဘလောက်များတယ်လေဂုဏတကတော့နဲ့ပေါင်းပြီးတကံလားအာယုငါးပါးကာမဂုဏ်တရားတွေလိုက်စားပြီးမိလျော့ပရဒါရကံမှန်မသိဘာမှမသိပဲနဲ့အမိတ်ကြီးမိုင်းပြီးတော့အကျဉ်းကြီးကျအယဉ်ကြီးလျမ်းပြီးတော့သင်နေခဲ့တာမဟုတ်လားတဲ့လုံတန်းလုံတန်းလုံတန်းလုံတတ်တာယုံရင်ကြံတန်းတော်သူစီရိုက်မှုရှိသည်ဤအဖြစ်ကြောင့်ဤရိယငရေဘုံ၌ဝတန်တံဝသိတတိမௌချာဧကံသင်္ကနေရလတံဒီကစုတည်လို့ရှိရင်သင်္ကလူပြေလာမဲ့ထင်သလားသင်ဒီမကောင်းမှုသူစီရိုက်တွေကိုပြုလုပ်တာဖြစ်တော့ဒီကစုတည်ရင်သင်လာရမဲ့ဓမ္မလွန်လောကကငရေပြီဖြစ်တယ်လုံတန်လုံတတာယုံရင်ကြံတန်းတော်သူစီရိုက်မှုနေရှိသည်မြပြုသူဖြစ်သောကြောင့်နေရေငရေ၌ဝတ္တန်တန်ရောက်ရှိနေသောတန်သင့်ကိုပရလောကေတမလွန်လောကဟူငရေဘဝသို့လိုက်၍ကိုယ်ပညာရှိမှုအဘယ်သူသည်သဟတံတထောင်သောကြံလသဗျာကိုစောတည်း၏စိုးတည်းရပြပါဟု၍လိုက်ခါတောင်းပကြေအံ့ဤငရေမိအပူခံလို့မိငရေပြုကိုလိုက်ပြီးတော့ဘယ်သူကငိုတထောင်လိုက်တောင်းပါလဲဒါနဲ့လို့ရှင်မြင်းကြီးကတည်ပြီးတော့မျက်နာကအယူဝါဒမလျှော့ချင်ဣဒိဝါယုံဟောတိအဓမ္မသီလောဘာပန်စာရောအလာတော်လုဒ္ဓကံမောနပန္တိတသတမိန်ဣနံတရံတိနာဟိအာဂမောဟောတိတထာဝိဓမ္မာမျက်မြင်တဲ့တည်းတခုပြောမနော်မဟာရာဇမြတ်သောမင်းကြီးဣဒိဝါဣလူကီလောကဒိဋ္ဌဓမ္မ၌ပင်လင်ရောအမှတ်မထင်ရခြင်းသူသည်အဓမ္မသီလောမတရားသောလေးအကျင့်ရှိသည်ဟောတိဖြစ်ပါပါစာရောယုံညံသောကိုယ်အကျင့်နှုတ်အကျင့်ရှိသူသည်ဟောတိဖြစ်ညာအလတ်သောအလုံးမလုံးပ
因一个葡萄都的好的今年楼大干毛有人将难道都是一个有的都的好的今年但是没人投个都的不够啊本地的今年细族看中路都的一南居民过哪的当地嘛别家过路比楼干面面没模糊啦啊今不够的话变了变都是一个人的比过境地了爸妈没信看一下他妈杀了我替他妈杀了过来过境那我见你了又被说的被被干嘛压的还没信过境地要见你的路地要啊人家是的不过面的追你背的啦追背的啦追抢的没背不的把脚来了说的那是那个模糊的大茶味的嘛看他妈被叫你有没有一样的嘛见着大家为他妈偷偷的报喜的估计的呀别别的都一场嘛阿个莫君你个东江的方式见你的那好的嘛骗来估计的呀别的路啊别的嘛就别来的路没事无的哎那讲别人心里啊估计的呀别的路个别的嘛就没想你那边估计的呀不老别的嘞姑娘这个东西呢帮我们的干了阿勇爸爸干嘛工地啊就是你没有把他打打干脆过来杀钱来来杀比妈钱来妈你的真老古钱的样子打不住戏嘛的人家戏的不过啊真老古钱的样子的不过这个军民们恰不的这天下不能满足在为这种啊欧洲那刚比拉我当我的用的呀没话不给你们的样子干忙干的话不拿马哈的的老干嘛没高哪去高哪去灭呗马哈达达应该对面你啥没高你妈的吧高你个婆婆心灵无安的看欧萨西瓦下米的给咱的领马一家戏的路上路那搬那领马的路里的老干嘛一起的欧萨那刚他就弄了我的眼睛里集中了比拉文当古建的呀比拉的比中的我的牛比亚西路这个古那巴的比的不能要家的要古为的都要搬家天天地面亚古没记得我地面亚巴木嘎搬地大比亚西路欧萨新路的干嘛干的哇每个都是龙来西的路的嗷嗷绵绵啊路给啥我就路去不拿安和的地路给啥比的脑干拉外的方便云啊都就一个散落一地一度表示这样没话欧萨新路果然那边连我给一时人强拿都骗你们这样的非家家非公益都干几张要家的要努力的要啊林马一家搬了搬了搬了的啪啪啦啦啪啪啦啦啪啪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 人比拉文大不过嘛没怪不住啊就会抢了大明们心里你看得比了小红嘛保护你了你们也没啥有啊得比了得满了你了都你的呀都看了我有看不下比了过都你那个过亲了啊让我看一下啊好嘛呗这样让你都在讲比了一段时段的跟着当场让他看过了真的是我看他妈呢咱可以咱们能力的也我咱当卡给一个这一对那个一下人生那个当路一让咱们当过所的也把它落给大家但是应该的名义一多一路比马速多速地表决最容易的许多但是他们也比那卡过了的那一当片比都能比西家的一年阿邦都的为干咱们能没我来有说的过两个第一年我天天等你压完了你第二地段路西人等你干过了说的那也不要了没
အဲ့ဒီကာကောလာဆိုတဲ့ငရဲရောက်တဲ့အခါကျတော့သံတုပ်ပြီးရှိကြတဲ့ငရဲကြီးတွေကသင်ကိုဆွဲကြစိတ်ကြဆွာကြလိမ့်မယ်အဲ့ဒီဆွဲတာစိတ်တာဆွာတာကိုသင်ကိုယ်တိုင်မျက်မြင်လက်တွေ့ခံစားရပါလိမ့်မယ်တံခိဇမနံနေရေဝတန်တံကာကေဟိခိစေဟိသေနကေဟိသကာကေဟိစာကြည့်တို့ဒီ၎င်းဂိတ်စေဟိသံငရေတမံဖြစ်တဲ့လင်္ဓာတို့က၎င်းသေနကေဟိသံငရေပြီမှရှိတဲ့သိင့တို့က၎င်းခေဇာမန္တံရတရားမရှိအောင်ခဲစားအပ်ပြီးတော့နိရိယကာကောလငရေ၌ဝတ္တံတံကြာရောက်၍နေရတော့သင်္စိဏကတံရတရားမရှိအောင်အဆုတ်ဆုတ်အပြတ်ပြတ်သောကိုရှိ၍နေတော့သူဤရန်သဝန္တံကြောက်ခွင်မဟိသွေတွေတွေယိုစီ၍နေတော့တန်သင်္မင်းကြီးကိုကောပညာရှိသူအဘယ်သူသည်ဗရလောကေတမလွန်လောကဘူကာကောလငရေဘဝ၌ဝါကာကောလငရေဘဝတို့လိုက်ပါပြီသဟန္တံတထောင်သောကျွေးမြီကိုစောတရေတောင်းပကြေအံ့ဤမတောင်းသည်ဧကမှန်လာဤပညာရှိဆိုလို့ရှိရင်ငရေမိဘူးခံလို့ကာကောလငရေသင်ကြအဲ့ဒီကာကောလငရေရောက်လို့ဤတွင်ငရဲကြီးတွေငရဲလင်းတာတွေငရဲပြီမှရှိတဲ့သိင်တွေကတောင်ထုတ်ကြီးတွေနဲ့ထိုးကြဆွာကြကြိုက်ကြခဲကြလို့ရစရာမရှိအောင်အဆုတ်ဆုတ်အပြက်ပြက်တကူလုံးဖြစ်နေပြီတကူလုံးမှသွေးတွေတွေတွေယူစီးနေတဲ့သိင်ကိုပညာရှိမှုဘယ်သူကလိုက်ပြီးတော့များငရဲမိအပူခံ၍ငွေတစ်ထောင်လိုက်တောင်းပါလေမတောင်းဘူးဧကံမှန်လာတယ်ကြည့်လိုက်တဲ့ရှင်မြင်းကြီးကဒါလည်းပဲသိပြီမတုံးလို့ပြီသင်ဟာကေရကာကောလငရေတို့မကြဘူးပါဆိုလို့ရှိရင်လည်းပဲသင်တို့ကဲ့သို့သောမိစ္ဆာတိတိများကြရောက်ဖို့ရလောကတစကြဝဠာသုံးခုသုံးခုအကြမ်းမှာလောကန္တရဆိုတဲ့ငရေရှိတယ်နော်အဲ့ဒီလောကန္တရငရေမှာအန္တံတမံတထနသန္ဒသူရိယအန္တံတမံတထနသန္ဒသူရိယနိရယောတရတုမူလောကောရရူပောသာနေဝရတိနာဒီဝပညာယတိတန်ထာဝိဒေကောဝိသရေတနာတိကောမဟာရာဇမြတ်သောအင်္ဂတိမင်းကြီးတန်ထာသူသင်တို့လိုမိစ္ဆာဒိဋ္ဌိသမားများကြားရောက်ရမယ်လောကန္တရငရေ၌အန္တံတမံထူရလာတော်မိုက်မောင်မီဟောတိဖြစ်စန္ဒသူရိယလနေတို့သည်နပါပါသန္တိလုံးလုံးလျာလျာမထွန်းလင်းကြကုန်လလည်းနေလေအဲ့ဒီဘယ်လိုနည်းနဲ့မှမထွန်းဘူးမောင်မတိကြနေတယ်ဒီရောလောကန္တရငယ်ဒီတရာခသိမ့်သောအခါ၌တုမူလောထူတဲသောအမိုက်မောင်ရှိဘောရာရူပောကြောင့်မဖွယ်သောသဘောရှိပေ၏ဣဒာဤလောဤလူပြည်လောက၌ယာရတိဝါခြင်းညင်းဒီ၎င်းယန္တိဝတံဝါခြင်းနေဒီ၎င်းအတ္ထိရှိသာရတိဝါထိုညင်းဒီ၎င်းသောသောဒီဝသောဝါထိုနေဒီ၎င်းတတ္တထိုလောကံတရေငရေ၌နပညာယတိမထေဟာဒါကနိဒါကညဆိုတာနေဝင်လို့လှထွက်လာတော့ညပေါ်ဟောရာသူပေါ်ကြောင့်မဖွယ်သောသဘောရှိပေ၏ဣဒာဤလောဤလူပြည်လောက၌ယာရတိဝါခြင်းဖြင့်ဒီ၎င်းယန္တိဝတံဝါခြင်းနေဒီ၎င်းအတ္ထိရှိသာရတိဝါထိုညင့်ဒီ၎င်းသောသောဒီဝသောဝါထိုနေဒီ၎င်းတတ္တထိုလောကံတရေငရေ၌နပညာယတိမထေဟာဒါကနိဒါကညဆိုတာနေဝင်လို့လှထွက်လာတော့ညလှဝင်ပြီးနေထွက်လာတော့နေလို့ဒီဝါနေဝင်ပြီးလှထွက်လာတော့ရတ္တိညအဲ့ဒီလောကံတရေမှာလူကြီးမှာနေတွေညတွေရှိတယ်လို့လောကံတရေမှာနေလမှာမရှိတော့ဘယ်တော့မှနေညရလို့မရှိဘူးအဲ့ဒီလိုနေမညာမမသိအောင်မောင်ဝတိကြနေတဲ့ဒါထာဝီရေထိုသူသဘောရှိသောဝါထိုသူနေမညာမမသိအောင်မောင်ဝတိကြရွေနေသောလောကန္တရငရေ၌ဝါလောကန္တရငရေသို့ရောက်နေတဲ့သင်ကိုကောပညာရှိမှုအဘဲသူသည်ဒဏ္ဍီကောတထောင်သောအတပြာဥစ္စာကိုအလိုရှိသည်ဖြစ်၍ဝီစရေယအလိလိကျက်စာသင်ထံပါသို့လိုက်သွားပါအနည်းပညာရှိတဲ့လူဆိုရင်နေမညာမမတိမောင်ဝတိကြနေတယ်ဒီလောကန္တရငရေတဲ့တင့်တန်သွားပြီဘယ်တော့ငွေတပြားတထောင်ကိုတောင်းနေမှလဲ
မတောင်းနိုင်ဘူးပေါ့ဒါနဲ့လဲဒီရှင်မြင်းကြီးကကြောက်ပုံမပေါ်သေးဘူးနော်မလုတ်သေးတော့ကာမလောသတ္တမောသဒုဝေသုဝနာဘဝတကာယပလိနောမဟန္တာခါရံတိတံဒေဝီအယောမယေဟိဣတောပနုဏံပရလောကပတ္တံမဟာရသာဣင္တိမင်းကြီးသဗ္ဗလောသပျောက်ကြတဲ့အတွက်သဗ္ဗလအမြည်ရတော့ခွေး၎င်းသံမောသဝါရွှေသောအဆင်းရှိတဲ့သာမမြည်သောခွေး၎င်းဘဝတ္တကာယကြီးမားလာတော့ကိုရှိကုန်သောဗလာဝန္တောကိုအာကြီးကုန်သောမဟာန္တာကြီးလာကုန်သောဒုဝေသူဝနာခွေးနှမျိုးတို့သည်ဤတော်ပနုံနာဤလူပြေမှသုတိပြတ်ကျွေသွေးလွန်း၍သွားသောပရလောကံတမလွန်လောကဟုဘဝသို့ပတ်တန်ရောက်ရှိ၍လာသောတန်သိင္ကိုအယောမယေဟိတံတိပိတံဖြင့်ပြီးသောသွားတို့ဖြင့်ခါတံတိခေစားကြကုန်လိမ့်မည်လောကံတရငရေမကြဘူးပါဆိုလို့ရှိရင်ခွေးနဲ့ကြီးငရေတင်ကြလေခွေးကြကြီးငရေတင်ကြလေအဲဒီခွေးကြကြီးငရေရောက်ပြီဆိုလို့ရှိရင်သဗ္ဗလပျောက်ကြတဲ့ခွေးကြီးသာမဝါနေတဲ့ခိုးဝါကြီးတွေကသံဖြင့်ပြီးတော့သွားတို့ဖြင့်သင်ကိုဝိုင်းပြီးကြိုက်ကြလိမ့်မယ်။တံခိသမဏံနိရယေဝတန္တံလုံတိဝါလေဟိအကံမိကေဟိသသင်္ဆိုင်နာကတံရူဟိရံသဝန္တံကောသောရိယပရလောကေသဟတံနိရယေခွေးလောကခွေးငရေအတွင်း၌နိရယေခွေးကြခွေးနဲ့နေရရဲ့အတွန်း၌ဝဇန်တံမယမနပြေးသွား၍နေရသောဟိုခွေးကကဲ့အနောက်ကခွေးကကဲ့အရှိပြေးအရှိကခွေးကကဲ့အနောက်ပြေးတောင်ကခွေးကကဲ့တော့တောင်ပြေးမြောက်ပြေးမြောက်ကကဲ့တော့တောင်ပြေးနဲ့ဘေးမှ600တိယမရမယမနပြေးသွား၍နေရသောခွေးကြခွေးဝါငရေကြပြီးတော့ခိဇမနံခွေးကြခွေးဝါတို့သည်တန်ဖြင့်ပြီးသောသွားတို့ဖြင့်ကြိုက်ခဲအပ်ပြီးသောဝါကြိုက်ခဲအပ်သောကြောင့်လုံတိဟိကျန်နန်းကုန်သောအကံမိကေဟိဆင်းရဲကိုဆောင်းတတ်ကုန်သောဝါလေဟိခွေးကြခွေးဝါတို့သည်ခိဇမနံကြိုက်ခဲ၍ထားအပ်သောဝါကြိုက်ခဲအပ်သောကြောင့်သင်္ဆိုင်နာကတံရစေရာမရှိအောင်ဆုတ်ပြတ်၍နေသောကိုရှိသောဒုဟိရံသဝန္တံကြောက်ဖွယ်မဟိသွေးတရွေတွေယိုစီး၍နေသောတန်သင်မင်းကြီးကိုကောပညာရှိမူအဘေသူသည်ပရလောကေတမလွန်လောကဟိုခွေးငရေဘဝ၌ဝါဘဝသို့လိုက်၍သဟတံတထံသောကြအတပြာကိုစောတရေစောတရာတောင်းမကြေအံ့ဤမတောင်းသည်သာသင်ခွေးတွေအကိုက်ခံရလို့မွေးတွေတွေတွေရွှေစီပြီးတော့နေတဲ့သင့်ကိုဘသူကများလိုက်ပြီးတော့အဲ့ဒီငရဲလိုက်ပြီးတော့တောင်းနေပါလေတဲ့မတောင်းဘူးဒါနဲ့လို့ရှင်မြင်းကြီးကကြောက်ဖို့မရသေးဘူးခိုင်းနှက်ဖြင့်သင်ဟာခွေးငရဲမကြဘူးပါဆိုလို့ရှိရင်ကြစရာကာလူပကာလငရဲဆိုတဲ့ကာလငရဲဆိုတာရှိသေးတယ်နော်လူမင်းကြီးတွေငရဲတွေကြီးတွေပါအဲ့ဒီလူမဲကြီးတွေအနှိမ့်ဆက်ခံရတဲ့ငရဲကိုကာလငရဲလို့ပြောကြတယ်အတိဟိတသတ္တိဥသူဟိသူနိတိတာဟိဥသူဟိသတ္တိသူနိတိတာဟိသနန္တိဝိသန္တိသာပစ္စမိတ်တာကာလူပကာလနိရိယမိဂောရေဘုံတိနရံဒုက္ကတကမ္မကာရေမဟာရာဇမြတ်သောအင်္ဂတိမင်းကြီးပုဗ္ဗေရှိဖြစ်စဉ်လူဘဝ၌ဒုက္ခတာကမ္မကာရင်သင်ကဲ့သို့မကောင်းမှုကိုပြုလေရှိသောသူကိုကာလူပကာလကာလမြည်သောငရေဒိဥပကာလမြည်သောငရေဒိတို့သည်ခေါ်ရေကြောင်းမဲ့ဖွယ်ကောင်းသောနိရယေငရေ၌သစ္စာမိတ်တာဆန့်ကျင်ဘက်သင်ဤအကျိုးမဲ့ကိုအလိုရှိကုန်သည်ဖြစ်၍ဥနိတိတာဟီကောင်းစွာသွေးအချွန်အကုန်သောကိုယ်သူဟိသမြတို့ဖြင့်၎င်းတတ္တိဟိသလှမ်းတို့ဖြင့်၎င်းဟနန္တိညင်ပန်းနှိမ့်ဆက်ကြကုန်၏ဝိသန္တိထိုးဆွကြကုန်၏ခွေးနဲ့ကြီးငရဲမရောက်ဘူးပါဆိုလို့ရှိရင်ဖြင့်သင်ကာလငရဲဥပကာလငရဲရောက်ပြီးတော့ကာလ
ဥပကာလငရေဒိဋ္ဌိများကယမတော်ယမကဆိုတဲ့အရာထင်းကပြောတယ်ကာလငရေဒိဋ္ဌိကြိလိုက်တယ်ဆိုတကူလုံးငီးပွေးအစွန်မဲ့နေတဲ့ငရေဒိဋ္ဌိများဥပကာလငရေအဲ့ဒီလိုငရေဒိဋ္ဌိတွေအုပ်ဆိုးတဲ့ကြောင့်ပဲဘွယ်ကောင်းတဲ့ငရေမှာအလွန်အလွန်ထက်စွာသွေးအပ်ဆွန်အပ်တဲ့မြားတွေလှန်နှွေးနဲ့အဲ့ဒီငရေဒိဋ္ဌိကတင့်ကိုနေရှိသည်မြတ်ထိုးကြဆွကြညှင်းဆဲကြလိမ့်မယ်တံဟိညာမနုံနိရိယဝတံဝဇန္တံကုသိသမိန်ပန္တသမိန်ဝိဘာလိတုတရံသင်္စိဏကတံရိရံသဝန္တံကောသောတေပရလောကေသဟတံသာသဣင္တိမင်းကြီးနိရိယကာလဥပကာလငရေ၌ဝဇန္တံထောက်ရတိယမယထုံမဤမမယမနာပြေးသွား၍နေတော်ကြည့်နေပြီမဲ့လိုက်ပြီးတော့ထိုးကြခုတ်ကြပြစ်ကြတာဘုံစီသမိန်ငန်းပိုင်း၌၎င်းပတ္တသမိန်လဲဝဲလဲရနံပါတ်၌၎င်းဝိပါလိတုတရံဖောက်ခွဲအသည်ဝမ်းပိုက်ရှိ၍နေတော်ပါဠိနဲ့တော့လန်းနေနဲ့ဖောက်မြားရင်းနဲ့ထိုးဗိုက်ပေါက်လို့ပေါက်နဘေးပေါက်လို့ပေါက်ဝမ်းပိုက်ကြီးတစ်ခုလုံးထချမ်းကွဲသွား၍သွားဝိပါလိတုတရံဖောက်ခွဲအနဲ့ဝမ်းပိုက်ရှိ၍နေသောသင်္စိဏကတံရစရာမရှိအောင်ဆုတ်ပြတ်သောကိုရှိ၍နေသောရူဟိရံသဝန္တံကြောက်ခွဲမဟိသွေတွေတွေယူစီး၍နေသောတံသင်္မင်းတရားကြီးကိုကောပညာရှိမူငါတို့ကဲ့သို့သောအဘယ်သူသည်ပရလောကေတမလွန်လောကဟူကာလငရေဘဝ၌ဝါဘဝသို့လိုက်၍သဟတံတထောင်သောကြံတရားကိုစောရည်စောရည်ရတောင်းပကြီးအံ့နေမတောင်းမိသာသလောက်ဒုက္ခရောက်နေတဲ့နေရာကြီးငွေတထောင်လေးလိုက်ပြီးတော့ဘသူတောင်းမှာတော့ဒါနဲ့လည်းရှင်မင်းကြီးကကြောက်လန့်နေအချင်းအရာမပြသေးဘူးနော်စိတ်ထဲတော့ငါသွားရမယ်ငရေကြီးအများကြီးပါလားလို့တတွေးတွေးနဲ့တစိတ်စိတ်နဲ့တော့စဉ်းစားတယ်ဂိုင်းသွားရမယ်ငရေဒါတင်မဲလားဆိုတော့မကုန်သေးဘူးတဲ့ဥဒုတ္တိတောမရဘိန္ဒီဝါလာဥဒုတ္တိတောမရဘိန္ဒီဝါလာနာနာဝိဒဝတ္တံဒေတထဒေဝလွဲ့နေမှုငရဲကိုသင်ကြရလေဦးမယ်အမြဲတမ်းကြောက်เสียကောင်းတယ်နော်ဒီမိမိရော့ရော့ဆိုတဲ့ပုဂ္ဂိုလ်တွေဟာဒီကိုသွားရမှာဒီဟာအင်္ဂတိမင်းကြီးကိုဟောတယ်ဆိုပေမဲ့မိရော့တဲ့ပုဂ္ဂိုလ်အလုံးဟာဒီကိုသွားရမှာတရားတရားမိရောတဲ့ပုဂ္ဂိုလ်တို့ရဲ့အိမ်ပါပဲပမတ္တန္တသံနာမသန္တာရောအပါယသကကေယတရိတာအခုကိုကိုကိုမိလျောတဲ့စကားပြောလို့အဲကိုလောက်မှပညာမရှိတဲ့လူတွေကိုလူမိလျောတဲ့လူတွေတဲမှာဘလောက်သင့်တယ်နေစေကမှုပေါ့သဘာဝကြတော့ပမတ္တန္တသံနာမမိလျောသောပုဂ္ဂိုလ်အားကသန္တာရောအပါယအပဲလေးပုံတို့သည်သကကေယတရိတာမိမိအိမ်နှင့်ဒူလကုန်၏အဲ့ဒီသံပြိတာသူရကဲဆိုတဲ့အဲ့ဒီအပေတွေကမိညောတဲ့ပမာဒတရားလက်ရှိထားတဲ့ပုဂ္ဂိုလ်တွေရဲ့ကိုယ်ပိုင်အိမ်နေဥပမာပုံတစ်ခုပြောမလဲအဲ့ဒီကိုယ်ပိုင်အိမ်အနေနဲ့စဉ်းစားကြည့်အခုဘုန်းကြီးတို့ကြောက်တဲ့အချိန်မှာခဏဟိုလာမြို့ကသူတော်ကောင်းတွေရောက်လာကြသိတယ်ဟင်းတို့ကြောက်လိုက်လဲသွားရတာတို့မင်းဝင်သွားရတာချမ်းလဲချမ်းရှင်းကိုင်းလဲလို့တက်တာတို့မြို့ကဲ့သို့မြောင်းပုတ်တော်လည်းမနံဘူးခတို့မြို့ကပါတဲ့ချောင်းကြောက်တန်နေလည်းပဲဒီကြတော့နေရဟစဉ်းစားရအဲ့ဒီတော့တို့ဒီနေချင်းမှာပြီးတော့လို့ဆိုတဲ့စိတ်တော်မှတကယ်လို့ဖြစ်တယ်သာအောင်တကယ်နေရရလားမနေနိုင်ဘူးလက်ဖန်ကြလှူပြီးတန်းပြုတ်ပြီးတယ်ဆိုလို့ရှိရင်ခန်းသုံးသုံးကလေးပြန်ရမယ်ကိုယ်အိမ်ကကိုကသကဂေဟကဆွဲအဲ့ဒီတော့ပမတ္တန္တသနာမဟုတ်လားမိလျော်သောပုဂ္ဂိုလ်အာဃာသန္တာတော့အပါယအပဲလေးပုံတို့ဒီသကကေယတရိတာမိမိအိမ်နဲ့တူတယ်ဆိုတာမိလျော်တဲ့ပုဂ္ဂိုလ်များဟာလူပြေလောကကိုခဏလောက်လာပြီးအာဃာနုဧည့်တယ်အလိုလာတာတဲ့တော်တော်ကြာတော့တခါပြန်ပြီးတော့အဲ့ဒီကိုယ်ဟင်ကိုပြန်လာလို့ပေါ့တခါလဲကိုယ်ဟင်ကိုပြန်လာလူပြေမလောက်ကောင်းတယ်လို့ပြောနေလို့အမေလေးကဒီဟူသောကိုယ်အင်ကိုပြန်ပြန်သွားတယ်
ဲ့ဒါကြောင့်မို့လို့ဒီဖေအလောင်းကမရင်းမနဲ့ပေါ်ပြပြီးတော့အင်္ဂတိမမီသံဃာရအောင်ပြောတယ်ဘုသူတန်တိတော်မရဗိန္ဒိဝါလာဝိမိရာဟုသာဝတန်တိတန္တဒေဝပတန်တိအင်္ဂါရမီဝစီမန္တောသီလသနီဝသတိလौဒကမေသာသအင်္ဂတိမင်းကြီးဥသူမြားတို့၎င်းတတိယလမ္မာတို့၎င်းတောမရဗိန္ဒိဝါလာရှင်သောခရင်တို့၎င်းဝိမိရာဟုသာထုထုအပြားပြားများလာတော့လက်နဲ့ရှိကုန်သောဒေဝမိုးတို့သည်တတ္ထတို့လက်နဲ့မိုးငရဲ၌ဝတ္တန်တိနေရာကွက်လျှာမရအောင်တဖြုံဖြုံရွာသွင်း၍ချကုန်၏လက်နဲ့မိုးမရဲတဲ့များကြသွားမယ်ဆိုရင်ဘယ်နှားမှတော့အတီးရမရဘူးကွက်လက်ကလေးမရှိဘဲနဲ့လှန်နေကြမြားတွေကြမြားကကန့်လန့်ကြတာမဟုတ်ဘူးတော့အသွားတွေစိုက်ကြကောင်းကင်ကမြားတွေကြလှန်နေကြလားခရင်နေကြလားချွန်းနှောင်းနေကြလားအမျိုးမျိုးဒီအလျံတစ်ပြောင်းပြောင်းတောက်လောင်နေတဲ့လက်နဲ့မိုးကြီးတွေအဲ့ဒီငရဲမှာကြနေတယ်ဒါဒီမဲလားလို့ဆိုတော့ပတ္တန်တိအင်္ဂါရမိဝစီမန္တောနာနာဝိဒာထူးထူးပြန်ပြတော်လည်းနဲ့တို့သည်အစ္စီမန်တော်အလျံလွတ်ကုန်သည်ဖြစ်၍အင်္ဂါရမိဝမိကြီးစုကဲ့သို့ဗတ္တန်တိတဖြုံဖြုံတဝုံကုန်အချိန်မရွေးကြ၍နေကုန်၏ဂောရကံမီဂောရကမ္မနံလူကီလောကတို့ကယုံရင်ကြံတန်တဲ့အကုသိုလ်မှုပြုခဲ့ကြကုန်သောဒုစရိုက်သမားတို့အားသီလသနီကြောင့်မိုးကြိုသည့်တတ္ထတို့ငရေဘုံ၌ဘဝတတိအချင်းရှိသည်များရွာသွင်း၍ချပေ၏မရင်ကြပြီဆိုလို့ရှိရင်ကြောက်ဖြာဒီကူကရိုးရိုးကြောက်ဖြာမဟုတ်ဘူးတဲ့မိုးရိုးကြောက်ဖြာဒီကောင်းပေါ်ကြတာဒါဖြင့်တလုံးပူနေတဲ့ငရဲထဲမှာတခါတလေလီလီမှမရှိဘူးလားလို့ဆိုတော့ဩသောသဝတော်မိရိယမိဒုက္ခောမိရိယမိငရဲ၌ဝါတော်စလေဒီလီဩသောပူလာသည်ဖြစ်၏ဒုက္ခဟောတိခံနိုင်ကြ၏မိဘူးပူသောလို့လေးတိုက်ကလေးခံမဲ့ကြံမြန်တော့လေဒီလေးကလည်းမိတဲကလာရတဲ့လေးဖြစ်လို့ဒီလေးကလည်းမိလောက်ပဲပူတယ်နန္တသာသူခံလဘနိအိတ်တရံပိသန္တထုငရေပြိနအိတ်တရံပိအနည်းငယ်ပြလေးဖြစ်သောသူခံချမ်းသာဒုက္ခကိုနလဘတိမရအမရနိုင်တန်တံဝိဓာဝန္တမလေနမမလေနမတူရံကိုသောတေပရာလောကေသဟတံသံဃာအင်္ဂတိမင်းကြီးတန်တံထိုးထိုးအယတုဝိဓာဝန္တံမယမနာပြေးသွား၍နေသောအလေနံကူးခွေရမရှိသောအတူရံအချိန်ရှိသည်များနာကျင်၍နေသောတန်သိမင်းကြီးကိုပရာလောကေတမလွန်လောကဟူငရေဘဝ၌ဝါငရေဘဝသို့လိုက်ပြေးကိုယ်ပညာရှိမှုအဘယ်သို့သည်သာသံတထောင်သောသဗျာကိုဇောတရေဇောတရတောင်းပကြေအံ့နီမတောင်းသည်သာရှင်မြင်းကြီးကြည့်ရတာတော်တော်လေးတော့မြင့်နာတော့ပြက်လာပြီဒါမင်းမလို့သူမလျှော့ဒီဝုံးမခံသေးပဲအဲ့ဒီငရေတွေမဟုတ်သေးဘူးတဲ့ဒီပြင်ငရေရှိသေးတယ်ဒီပြင်ငရေရှိသေးတယ်တဲ့ဘာလဲဆိုတော့သမာရူဟန္တံခူရတေစီတံခေရိဝိပိန်တနံပိသလိတံဗယာနကံသမာရူဟန္တံခူရတေစီတံခေရိဝိပိန်တနံပိသလိတံဗယာနကံသင်္စိနာကတံလူဟိရံသဝန္တံကိုသောရေပရာလောကေသာတံသာသအင်္ဂတိမင်းကြီးတန်တမင်းကြီးကိုအာရုဟံတန်တွေ့နေတော်ဘုံဘုံတွေ့နေတာတို့ခုရသင်္စီတံသင်္ဒုံတို့ဖြင့်စီး၍ထာသောဂိရိန်တံတဲ့တို့အာရုဟံတံတွေ့ရောက်၍နေတော်ဟာတွေ့ရောက်ရသောကြောင့်အလောင်းကြောင့်ဆရာကောင်းတို့လို့ဆိုလို့ရှိရင်ဝိပိန်တဏ္ဍောင်းပဲဖွယ်ကောင်းလာတော်ပိစလိတံအသွားကထယုံနေမှာကအလျောင်းတပြောင်ပြောင်းတောက်လောင်ရွေးလဲနေပေထသောဘယာနကံကြောက်လောင်မေဘေကိုဖြစ်စေတတ်ထသောခုရသင်္စီတံဂေရိန်သင်္ဒုံသောအပြည့်စေထားတဲ့တောင်တဲ့သို့
အာရုံတံတဲ့ရောက်ရနေရတော့ဟာတဲ့ရောက်ရတော့ကြောင့်သင်္ဆိုင်ကတံရစရာမရှိအောင်ဆုတ်ပြတ်တော့ကိုရှိ၍နေတော့လူယူရန်သဝန္တံကြောက်ခွေမဟိတွေ့တွေ့တွေ့ယူစီ၍နေတော့တန်သင်မင်းကြီးကိုကောပညာရှိမှာပဲသူသူပရာလောကေတမလွန်လောကသင်ဒုံတောင်ငရဲတို့ကြနေတဲ့သူဘဝ၌ဝါသူဘဝတို့လိုက်၍သဟန်တံတထောင်သောဥစ္စာကိုစောတရေစောတရတောင်းမကြီးအံ့နေသင်ကြစရာငရဲသင်ဒုံတောင်ငရဲလို့ရှိသေးတယ်ဒါနုမေလာလို့ဆိုတော့တံပရိအံပရိဒါဝန်တံရထေသူယုတ်တံသာသောတိဘူတံပထဝိကမန္တံပတောဒါလတိသူသောတိယန္တံကိုသောတိပရလောကေသဟတံအဲ့ဒီငရဲမှာလေသင်္ဘာလေးတွေ့ရမလဲမိတွေတဟုန်ဟုန်တောင်းနေတဲ့ယထာကြီးတွေတွေ့ရတယ်အဲ့ဒီယထာကြီးတွေကသင်စည်းဖို့များမတ်တလားလို့ဆိုတော့တထေသူမိတဟုန်ဟုန်တောက်ရနေဝန်တော့ယထာတို့၌ယုတ်တံရှင်အကအတော်သင်ကိုအဲ့ဒီယထာကြီးတွေထဲ့ကမှာအဲ့ဒီယထာကြီးတွေမှာနွားလိုသင်ကိုရှင်ကပ်ပြီးပြီဆိုတဲ့အခါကျတော့သာသောတိဘူးတံအလျံတပြောင်းပြောင်းတောက်လောင်၍နေတဲ့ပထဝီမြေအပြင်သို့သံဃူမြေအပြင်သို့ကမန္တံမသွားခြင်းပဲလျက်ငရေတိန်တို့ရိုက်နေတဲ့ဖြင့်သွား၍နေရတော့ဘတော်တလန်တိအလျံတပြောင်းပြောင်းတောက်လောင်သောနှင်းတန်းတို့ဖြင့်တန်းနှင်းတန်းတို့ဖြင့်သူသောတိယန္တံငရေတိန်တို့ပြင်းစွာမောင်းမဲ့ချင်းကြောက်အတိဖြစ်၍တံပရိဒါဝန်တန်းထူမအိမဝွင့်ကျင်ပြေလွှားမယမနာသွား၍နေသောတန်းသင်္မင်းတရားကိုကောပညာရှိမှုအဘယ်သူသည်ပရလောကေတမလွန်လောကဟူဘဝ၌သဟတံတထောင်သောအတ္တပြာဥစ္စာကိုသောတရေသောတိယတောင်းမကြီးအံ့ဤမတောင်းမီသာရမယ်ငွေလေးတထောင်နဲ့သင်ကိုလာတောင်းရမှာငရဲမီးကယူဇနာတရားကနေပြီးတော့မျက်ရည်တွေမျက်လုံးတွေပေါက်ထွက်သွားနိုင်တယ်တဲ့သင်လိုက်ပြီးတော့ဘယ်နဲ့လို့တောင်းဒါဒီမေလာလို့ဆိုတော့သင်ကြရမယ်ငရဲတွေအဲ့ဒီငရဲတွေမကသေးဘူးရှိသေးတယ်ဘာလို့လဲဓမ္မရူဟန္တံပမ္ပတသံနိကာသံအင်္ဂါရရာသိင်္ဂလိတံဗယာနကံသုတတကတံကပနံရုတံတံကောသောရိပရလောကေသဟတံသာသအင်္ဂတိမင်းကြီးပဗ္ဗတသန္နိကာသံတောင်းနှင့်တူစွာသောဇလီတံရေရေပြောင်ပြောင်တောက်လောင်၍နေသောဘယနကံကြောက်ခွဲမဟိဘေးကိုဖြစ်စေတတ်သောအင်္ဂါရရာသိမိကြီးအစုမိကြီးတောင်းတဲ့သို့အာရဟံတံမတက်ခြင်းပဲလျက်ငရဲဒိန်တို့ရိုက်နဲ့တဖြင့်တက်ရောက်၍နေရသောဝါတက်ရောက်နေရသောကြောင့်သူဓာတ္တကတံရစရာမရှိအောင်မီးဆွဲလောင်သောကိုရှိ၍နေသောဝါမီးဆွဲလောင်သောကိုရှိနေသဖြင့်ကပနံတနာဇပွဲရူတံတံကိုကျွေ၍နေသောတန်သိမင်းကြီးကိုခောပညာရှိမှုအဘယ်သူသည်ပရလောကေတမလွန်လောကဟူငရဲဘဝ၌သာသံတထောင်သောအတ္တပြာကိုသောရည်သောရည်ရာတောင်းမကြီးအံ့ဤမတောင်းမိတာအဲ့ဒီငရဲကဒီငရဲတင်လာလားလို့ဆိုတော့ဟာရှိသေးတယ်အဘကုတသမဥစ္စာကန္တကနိသိဓာဓုမအယောမေဟိတိခေဟိနရလောဟိတပါဏိပိရာဇာအင်္ဂတိမင်းကြီးအဘကုတသမတောင်းတွင်းနေတူကုန်ထသောသိတဲ့ကြည်စံတောင်းတွကြီးတယ်လို့တဲ့ဥစ္စာမြင့်မာကုန်ထသောနရလောဟိတပါဏိပိငရဲသူငရဲလာတို့ဤအကွေးကိုတောက်တမြို့တတ်ကုန်သောပတ္တိဟိအရွတ်တို့ဖြင့်အာသီတာအချတရားမြွက်လက်မရှိစီအံ့သောဒူမငရဲလက်ပံမင်းတို့သည်အထေသံတိထင်ရှားရှိကုန်၏လက်ပံတော်ငရဲဆိုတာမကြဘူးဘူးလားအဲ့ဒီလက်ပံတော်ငရဲဘယ်လိုလူတွေကြာရတုံးဓမ္မရူဟန်တိနာရီယောနရသပရဒါရကုသောတိတာတတ္တိယတေဟိယမနေတိသကာရိတိဒေဝအင်္ဂတိမင်းကြီးတန်ထိုငရဲတန်ထိုလက်ပံတော်ငရဲတို့ပရဒါရကုသူလင်သူမယပြမကြကုန်သောနာရီယောသမိန်းမတို့ဒီ၎င်း
နရသာယောက်ျားတို့ဒီလကောင်အာရဟံဒီမတက်ချင်းပဲလျက်တရားကုန်ကြီးဘသူကတက်ခိုင်းလို့တော့ဇောဏိတန်တန်တရားတိယမနေဒေသကာရီပြီယမနေဒေသကာရီပြီယမမင်းညွှန်ကြားတဲ့အတိုင်းပြုလုပ်လေရှိကုန်သောတန်တရားတိသံလျက်လက်ဆွဲကုန်သောငရေတိန်တို့ကဇောဏိတာချင်းကြောင့်မောင်းမွဲအကုန်ကြီးဖြစ်၍တန်တို့လက်ပံသောငရေတို့အာရဟံတိတက်ရောက်ရကုန်၏သင်္ကေတပရဒါရကံသမားတွေအဲ့ဒီလက်ပံတော်ငရေတက်ရတယ်လက်ပံတော်ငရေတက်ရတော့ဘာဖြစ်မလို့ဆိုတော့ဓမ္မရူဟံတောင်းနိရိယံသိမ့်မလိန်ရူဟိရမခိတံသိမ့်မလိန်နိရိယံလက်ပံတော်ငရေတို့အာရဟံတံမတက်ချင်းပဲလျက်တက်ရောက်၍နေရတော့ရူဟိရမခိတံတကူလုံးကိုယ်လိမ့်ကြံ၍နေထတော့သုတ္တတကတံဝိတ္တသံသုတ္တတကတံသူသူနတ်ကတံအလုံးပြည့်စည်သောကိုရှိ၏နေထသောဝိတ္တဆံအရင်မျှမရှိထသောအာတူရံကျင်သာ၍နေသောကာလဝေဒနံပြီးစွာသောဝေဒနာတရားခံစား၍နေရသောဘန္တံတံမူဟုံဥဏ္ဏံပုဗ္ဗကမ္မပရာဋိတံမူဟုံံမူဟုံအဖန်တလဲလဲဥဏ္ဏံပူပန်းသောပတ္တတံတံထွက်သက်ကိုထုတ်၍နေရသောပုဗ္ဗကမ္မပရာဋိကံရှိအကုသို့ကံကျွယွန်းမာခဲ့တော့ဒုမကဝိတပကတံလက်ပံမင်းထိပ်ဖြာအလျံတပြောင်ပြောင်တောက်လောင်ရနေတဲ့လက်ပံမင်းခွာကြတို့ရောက်ရနေတော့တန်သူမင်းတရားကိုကောပညာရှိမှုပဲသူသည်တန်တဏ္ထိုးတထောင်သောအတပြာကိုရစေရတောင်းလာကြအံ့ဤမတောင်းသီသာလက်ပံတို့မင်းရဲ့ကြလို့မတက်ချင်မင်းနဲ့လက်ပံမင်းငရဲ့ပေါ်မှာလက်ပံမင်းဒီပေါ်တက်လက်ဗမင်းထိပ်ပြရောက်လက်ဗမင်းခွာကြရောက်ပြီးတော့ရရတရားမရှိအောင်တွေးတွေတူတူယူသိနေတဲ့တင်ကိုဘသူကလာပြီးတော့အန္တပြတထောင်တောင်းမလဲလက်ဗန်သောငရဲကလွတ်တော့ဘယ်ရောက်အောင်မလဲဆိုတော့ဝေတရဏီခေါ်တဲ့ကျင်းပိုက်ချောင်းငရဲရောက်လေအောင်မြင့်ငရဲပေါ့အဲဒီဝေတရဏီငရဲရောက်ပြီခရခါရောတကတတ္တဒုက္ခဝေတရဏီစိုက်ရတာစိုက်ရတာနဲ့အဲ့ဒီဝေဒရဏီခေါ်သောကျင်ပိုက်ချောင်းကရဲ့မှာရောက်ပြီးတော့တွေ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 ့ယူစီချနေတဲ့သင်္မင်းကြီးကိုပညာရှိသူငါခဲ့သို့သောလူတစ်ယောက်ကဓမ္မလွန်လောကဝေဒရဏီမရဲ့ကိုလိုက်ပြီးတော့ငွေတစ်ထောင်ပဲတော့တောင်းလိုက်မြင်နေလို့မရဲကပြပြီးတော့ဘုရားလောင်းနာရတရသိဆုံးမလိုက်လင်ပဲအင်းဒီမင်းကြီးတုံလှုပ်သွားဝေဒာမိရုခုံမိယစိတ်သမန္နောဒီသံနာသနာမိပမုံစသင်ညောဗယာနုတ္တပမိမဟာသမေဗယာသုတ်တဝနာကထာတဝဘာတိတာဣသေးဣသေးသီလအစရှိသောဂုံကျေးဇူးအထုရှာမိတော်မူလေးရှိပါသောနာရဒအရှင်ယတေသူမြတ်ဘုရားတဝအရှင်ဘုရား၏ကထာမိတ်ဆိုတော်မူအပ်တဲ့နိရိယကထာစကားငရဲနဲ့ပတ်သက်သောစကားတို့ကိုသုတ်တော်နာကြားနာရသောကြောင့်စိတ်ကမနောဖြတ်အပ်သောတို့ခေါင်းကြီးအသစ်ပင်ငဲ့တို့ဝေဒာမိထောက်ရာတိယမယဖရတပြည်တော်တုံလှုပ်လှပါသဖျာသစ်ပင်ကြီးလွှတ်နေတိုက်ဖြတ်လို့လဲကဏိကြတော့ထောက်ရာတိယမရှိဘယ်ရင်းညာနဲ့ဒီလိုလှုပ်ပြီးနေသလိုတပြည်တော်ချင်းအရှင်ဘုရားရဲ့ငရေစကားတွေငရေခံစကားကိုကြားရ၍တုံလှုပ်လှပါသည်ဘုရားဒီသံသာသနာမိပမုံလှသင်ညောဗမုံလှသင်ညောပြည့်စွာတူသောသင်ညာရှိသည်ဖြစ်၍ဒီသံရှိအနောက်တောင်မြောက်အောက်ဝတ်တဲ့အရလေးမျက်နှာရဆယ်မျက်နှာတို့ကိုနာသနာမိမသိနိုင်အောင်ရှိရပါတော့သည်ဘုရားအဟံတပြည့်တော်သည်ဘုရားမိမိပြုခဲ့တဲ့မကောင်းမှုဤလာရအံဖေးကိုတွေးကကြောက်ရွံ့သဖြင့်အနုတ္တပံမိနောင်နာတဖန်ပူပန်းလှပါသည်ဖျားမိရပြည့်တော်ဤဖျားဘယင်းစကြောက်မဲ့ဖွဲကမဟာမန္တံကြီးလှပါသည်ဖျားတပြည့်တော်စဉ်းစားမိစဉ်းစားလိုက်တဲ့အရာရှိနောက်တောင်းမြောက်တောင်းတပြည့်တော်အရတ်တွေမမှတ်နိုင်အောင်တွေးဝေးကုန်ပြီဘာမလို့လဲတပြည့်တော်အကုသိုလ်တွေတင်းသိမ့်များတာမဟုတ်ဘူး14ရက်ဇောင်းမုံလည်းကြီးနေကနေပြီးတော့ကိုအခုဒီတောင်မုံလာကြီးကျော်14ရက်နေ့ထီအောင်ဒီ9ရက်နှစ်ပတ်ကလေးမှာဘလောက်
ဆုံးခဲ့သွားခဲ့တယ်လေဆိုလို့ရှိရင်တိုင်းပြည်ကြီးတုံ့လောက်ချောက်ချသွားအောင်ခုနှစ်ရက်နှစ်ပတ်မှာဘာမှရန်စဓမ္မမင်းကျင်တရားဘာမှမကျင့်တော့ဘဲနဲ့စံတကပြတ်တတ်မှာအာယုံ၅ပါးနဲ့အမေကြီးငေးပြီးတော့ညိုတဲ့လက်ချင်တိုင်းလှည့်သွားပရဒါရခန္ဒီပြမချင်တိုင်းပြမတိုင်းပြည်ဟာဒီတက္ကမရှိဓာမရှိဖြစ်အောင်ဒီရှင်မြင်းကြီးကိုကတောင်းကြတယ်အဲ့ဒီလိုခုနှစ်ရက်နှစ်ပတ်လောက် ပြုလုပ်ခဲ့တဲ့အာကုတ္တတွေကိုပြန်ပြီးသူတွေးအဲဒီအာကုတ္တတွေရဲ့ခန်းစားရမယ့်အကျိုးကိုယခုနာရဏရှင်ရဲ့သိဟောကြားတော်သူကြောက်တယ်အာဒီနေဝါရီမေဇံဝအဒီပံဝေါကေမဟာနဝေအန္တကာလီဝံပိသောတောတုနောတိတရဏံဤသည်ဤသည်ဟောရှင်ယသိအရှင်သူမြတ်ဖေယအာဒီတေယျေပြောင်ပြောင်းတောက်လောင်ရာရ၌မီးလောင်ရာရ၌ ဝါရီမေတ္တံဝါရေလဲအရက်ကဲတို့၎င်းဟောဂေမဟာနဝေရေတတူတွေယူစီရင်းနေသောသမုဒ္ဒရာကြီးအတွင်၌ဒီပံဝါမိခိုရာရေလဲကျွန်းကဲတို့၎င်းအန္တာကာရီအမိုက်မှောင်တဲ့၌ဗတိပုံးဝီယာစီမိကဲတို့၎င်းတွင်ရှင်ဖျားဒီနောတပြည့်တော်တို့ဤသရဏံကိုယ်ွယ်အားထားအလီလျောင်းရာသည်အသိဖြစ်တော်မူပါဖျားလို့ ရှင်ဖျားတပည့်တော်အကုသိုလ်တွေအကျိုးပေးမဲ့ပေးသွေးမိတိုင်းသွေးမိတိုင်းကြောက်လာပါတယ်ဒီတော့မိလောင်နေတဲ့နေရာမှာရေလေကောင်းရောက်သွားတယ်လို့ရေတသွန်သွန်စီးနေတဲ့နေရာမှာရေနဲ့မြောပါရမဲ့ပေးဆက်ရောက်နေတဲ့နေရာမှာအလဲကောင်းရေလေကောင်းတောင်ကြီးထွန်းလို့ကျွန်းကြီးထွန်းလာမောင်ရတိကြပြီးပဲသွားရမှမသိတဲ့အဲ့ဒီအချိန်မှာစီမိပါကြီးလင်းလင်းနဲ့ထွန်းလိုက်တယ် အရှင်ဘုရားလည်းတပည့်တော်တို့ရဲ့ကိုးစားရမိခိုးရဖြစ်တော်မူပါအထင်္စာဓမ္မံအနုသာသမံဤသည်အတိတမတအပရာဒိတံမယအခါဤမေနာရဒသုတ်တိမကံ